ဒါနဲ့ရွာထဲမှာရင်းနှီးကုန်မဲ့အစည်းအဝေးလုပ်နေလေဒီမသွားဘူးလားကျောက်ကျောင်းနဲ့ကျောက်မီပါပြောခံရအောင်မယ်ကြီးတော်ဝင်ပြရင်ဟိုထနှောင်းကြီးကိုကြော်ပြီးကြီးရမှာတေးကြတယ်ဟာဘလို့ပြောလိုက်တာလဲကျောက်တော်သူနဲ့ပြန်ပြီးစင်မမတက်နိုင်ပါဘူးတော့ဒီပွဲကကျောက်တော်ပြိုတွေကိုခုံတင်တဲ့ပွဲသူ့လိုတန်းစားနဲ့အတူတူရှောက်လို့ရှိရင်ကျောက်တော်ပြိုရဲ့တိတ်တာဘယ်ကြောင်ရောက်သွားမလို့ဘယ်နဲ့အေးညီမညောက်ရှိတယ်သူများအိမ်မှာသူများကိစ္စနဲ့ရန်ဖြစ်ရတယ်လို့ကြီးလောက်တက်တာဒါအကုန်ပဲလားရွာသားတွေကိုမြှူဆွဲရတာအာမရလို့မျိုးသားကပါပြုတ်ရယ်ပေါ့လေဟုတ်လားနင်ငါ့ကိုပြောသလိုနင့်ဘဝလည်းငါ့လိုမဖြစ်ပါစေနဲ့လို့ငါဆုတောင်းဘာပြောလဲရွာစိတ်တဲ့အရာမောချနေလို့ခံစားနေရတယ်ရွာမှာမတရားတာတခုဖြစ်နေပြီချင်းလေဒီတန်ကအကုန်နဲ့ရောဆက်ဆက်ပေးမန်းယူနာလေနင့်လိုရွာကောင်းတော့အချောလတထေးသမီးကငါလိုမဟုတ်ဆိုးမှတမီးနဲ့ဖက်ပြိုင်နေရနင်မမောလားနင်ဘဝဘာဖြစ်သွားမလဲဆိုတာတောက်ကြည့်ထားတာ